အလုံးမင်္ဂလာပါဆရာမဒီနေ့သင်ချာချာနေပါတော့ chapter 7 session ဒီထဲက graph ပုံစံလည်းမဟုတ်ဆရာမတို့ differentiate လည်းမဟုတ်တဲ့တော်လို့ကောင်းတဲ့ပုံစံလေးပေါ့နော်နှစ်ပုံလောက်ကိုအရင်ဆွေးနွေးမယ်ပြီးရင်ဆရာကြီးအောင်မြင်မင်းရဲ့စာအုပ်ထဲကနေပြီးတော့ဆရာမတို့ထပ်ပြီးတော့ဆွေးနွေးကြည့်လိုက်မယ်ပေါ့နော် okay find the value or sign cos inverse of a ကျမတို့ find ဆိုတာရှာပါပေါ့နော် the value of sin cos inverse of a ဆိုတဲ့တန်ဖိုးလေးကိုအရင်ဆုံးရအောင်ရှာပါ then အဲ့ဒီနောက်တော့ use the result ဒီတန်ဖိုးကိုသုံးပြီးတော့ဒါကိုမသုံးလို့မရဘူးဒီတန်ဖိုးကိုသုံးပြီးတော့ find the exact value တိကျတဲ့တန်ဖိုး of sin cos inverse of a plus pi by 6ဆိုတဲ့တန်ဖိုးလေးကိုရှာပါလို့ပြောတာဒါနဲ့စင်တူဒီလိုပုံစံလေးစင်တူကဆင်မတို့သုံးမှတ်တမ်းမှာသူပြသွားပါတယ်ဒါပေမဲ့မတူတာကရှေ့တစ်ပိုင်းလေးပုံလာတာပေါ့နော်โอเคဒါလေးကိုဘယ်လိုတွက်ပြထားလဲဆိုတာကိုတူတူဆွေးနွေးကြည့်အောင်ဆင်မတို့တောင်းဝင်ကဒီတုံးစာလေးကိုအရင်ရှာကိုရှာမှာဒါကိုမရှာဘဲနဲ့ဆင်မတို့ဒါကိုတွက်ပြီးအပြည့်ထွက်လာလေးပဲအမှတ်မပေးဘူးဘာကြောင့်လို့ use the result ကိုသုံးထားတဲ့အတွက်ကြောင့်မို့ဒါကိုအရင်ရှာကိုရှာရမယ်သုံးကိုသုံးရမယ်မိကွန်းရဲ့သဘောတရားဒီလိုပေါ့နော်ဒါဆိုရင်ဆရာမကဒါကိုရှာဖို့အတွက်ဆိုရင်ဆရာမအရင်ရေးလိုက်မယ်ပေါ့နော်ငါမှတ်တယ်ဆိုတော့လောက်မလားတော့မသိဘူးတမြင်တာလေးနဲ့ကြည့်ကြည့်ရအောင် cos inverse of a ဒါလေးကိုလိုချင်နေ။ဟိုလိုချင်တော့ကြည့်ပါဦးဆရာမကအရင်ဆုံးဟောဒီ inverse လေးကိုလုံးနေကြပုံစံအတိုင်းဆရာမတို့မလုပ်ကြမလို့ inverse idea လေးသုံးကြရအောင် let ဆရာမတို့ပါထားမလို့cos inverse of a ကိုဆရာမတို့ a လို့ထားလိုက်ကြရအောင်။ဒါဆိုရင် a equal to ဒီပါဖြစ်သွားတော့မင်းတို့သိတယ် cos a ဖြစ်သွားပြီ။ဟုတ်တယ်ဟုတ် a equal to cos a ဖြစ်သွားပြီ။ okay ဒါဆိုရင်ဆရာမကဒီတန်ဖိုးလေးကိုရအောင်ရှာပါလို့ပြောတယ်။ဒါပထမဆုံး idea သုံးလိုက်ပြီเนาะမင်းတို့မှတ်မိတယ်။ဒါဒီ inverse idea လေးသုံးလိုက်တာ sin cos inverse of a is no cos inverse ကိုဆရာမ a နဲ့ညီတယ် a is equal to our cos a ။ဆရာမတို့မှာဆရာမတို့မှတ်ထားတယ် grade 11တို့ကမှတ်ထားတယ်ပုံသဏ္ဍာန်တခုရှိပါတယ်မင်းတို့မှတ်မိပါတယ်เนาะ sin square a နဲ့ cos square a နဲ့ပေါင်းရင်ဘာရတော့မင်းတို့သိတယ်အဲ့ဒါလေးကဘာတော့ဆိုတော့1ရတယ်အဲ့ဒီ idea လေးကိုသုံးမလို့ဆီယမကတော့ h တွေမသုံးကွာအခုဆီယမရလာတာ a မလို့ဆီယမဟောဒီ h နေရာတွေမှာ a လို့သုံးလိုက်မယ်ဆီယမဒုတိယ idea ကိုသုံးတယ်ဆိုတော့ရောင်လေးပြောင်းလိုက်မယ်ပေါ့နော်ဆီယမဒီ idea လေးသုံးမယ် sin square a နဲ့ cos square a နဲ့ပေါင်းရင်ဘာရတော့ဆီယမတို့1ရတယ်ဟုတ်တယ်ဟုတ်ဒါဆိုရင်ဆီယမက sin square a ရတော့မတိလို့ကွာ sin squarea ရတိတော့တိပါတော့ဗောနော်ဒါပေမဲ့ sin square a မတိလို့ထားလိုက်ပါအောင်ကွာ cos square a cos square a မတိပြီမဲ့ cos a တိတယ် cos a က a ဆိုရင် cos square a ကဘာတော့မင်းတို့သိတယ် a square ပေါ့1ဟုတ်တယ်ဟုတ် okay ဒါဆိုရင်ဆီယမက sin square a ထားခဲ့မယ် dh လေးကသွားနှုတ်လိုက်တော့1 minus a square ရမယ်ဟုတ်တယ်ဟုတ်အိုးဆီယမက sin a ပဲလိုချင်တာစက်ကွဲကြီးမလိုချင်ပါဘူးမလိုချင်ဘူးဆိုရင်ဘယ်ထဲပို့လိုက်တော့ square root ရှာလိုက်ပေါ့1 minus a square ဖြစ်သွားပြီအိုးဒါဆိုရင်ဆီယမက sin ကို sin တိုင်းထားလိုက်မယ် a ဆိုတဲ့နေရာလေးမှာကြည့်ပါဦးဘာလေးစားသွင်းလို့ရတော့ဆီယမတို့ a ဒီဘယ်သူနဲ့တူတော့ cos inverse of a နဲ့တူတယ်လေအိုးအစားသွင်းလိုက်တော့ထွက်သွားပြီခင်ဗျာဆီယမတို့သူလိုချင်တဲ့ sin cos inverse of a တဘူရှာပါဆိုတာထွက်သွားပြီဆီယမတို့ idea ပဲနှစ်ခုပဲသုံးရသေးလို့ဆိုတော့နှစ်ခုပဲသုံးရသေးရဲ့နော်ဘာမှမသုံးရသေးဘူးပထမ idea ဒီသူလိုချင်တာဒီ sin cos inverse of a မလို့ဆီယမကဩဒါလေးကိုလိုချင်နေလိုချင်နေဆိုတော့ holy cos inverse a လေးကို a နဲ့ညီတယ် a equal to cos a ဆိုပြီးဆီယမထားခဲ့လိုက်တယ် inverse idea သုံးလိုက်တယ်okay ပြီးတော့ဒုတိယ idea မင်းတို့သိတယ် sin square နဲ့ cos square နဲ့ပေါင်းရင် 1 ဆင်မတို့ဟောဒီမှာ cos a လေးရဖြစ်တော့ကြောက်မှု sin square a နဲ့ cos square a နဲ့ပေါင်းရင် 1 sin square a ကိုဒီလိုက်ထားတယ် cos square a က cos a က a ဆိုရင် cos square a နှစ်ဖက်စလုံးကိုနှစ်ထပ်တင်လိုက်တော့ a square ဖြစ်သွားတာပေါ့နော် cos a က a cos square a ဆိုတော့ a square a square လေးဟိုဘက်သွားနှုတ်လိုက်တော့ 1 minus a square စက်ကွဲကြီးဖြစ်နေတဲ့တစ်ထပ်ပဲလို့ကျွန်တော် sin a equal to square root of 1 minus a square okay ဒါဆိုရင်
a နေရာလေးမှာဆီယမ်မက cos inverse of x လေးထည့်လိုက်တော့ oh 1 minus a square ဒီလိုလေးရသွားတယ်ဟုတ်အဲ့ဒီနေရာမှာဆီယမ်မကိုမေးတဲ့လူတွေရှိတယ်နော်တချို့တွေက square ဆိုရင် plus or minus ထွက်ရမှာလေးဘာလို့မထွက်ကြတော့ inverse function ရဲ့ mean domain လေးတွေကို mean ကြည့်ထားပါတယ် 1 to 1 function ဖြစ်တဲ့အတွက်ကြောင့်မလို့ဆီယမ်မတို့ plus or minus မရှိပါဘူးနော်โอเคสมมุติไอเดีย2ခုသုံးပါပြီแกနောက်ဆုံးဒါလေးရသွားပြီဆိုနောက်ဆုံးဒါလေးပဲရှာဖို့ကြံတော့တာဟိုရှာမှာပေါ့လိုချင်တဲ့កောင်လေးကိုဆ iam ရေးလိုက်အောင်မေဒါလေးရရှေ့မှာ session C မှာတော့ဆွေးနွေးပွားကြီးဆိုတော့ရမှာပါ sin cos inverse of a plus pi by c โอ้ဒါလေးဒီရှေ့မှာတစ်ခေါက်ပြောပွားပြီ session C မှာ sin ရဲ့နောက်မှာရှိတဲ့ဟောဒီ down နှစ်ခုကိုပေါင်းတာတယ်compound angle formula ကိုသုံးမယ်ဆီယမားကပုံသေးနည်းလေးအောင်တခါတည်းရှေ့မှာပြောခဲ့တယ် sin ဆိုရင် sin cos cos sin လက္ခဏာအတူတူပဲလို့ဆီယမားပြောခဲ့တယ် sin သူနောက်က cos inverse of a sin cos လက္ခဏာအတူတူပဲသူအပေါင်းဆိုရင်ကိုယ်လည်းအပေါင်း sin cos cosဒီနောက်ကပထမတောင်လေးဖြစ်တဲ့ cos inverse a plus ဘာမှ plus ပါဘူး sin cos cos မမိမယ်လို့ထင်တယ် compound angle formula သဘောတရားလေးသုံးမယ်ဆိုတာကိုအရှိမသတိစာဆွေးနွေးခဲ့ပါတယ်ဒါလေးဒီ sin ရဲ့ compound angle formula လို့ sin cos cos အရင်လားအရင်တောင်ဒုတိယလားဒုတိယတောင်အပေါင်းဆိုရင်အပေါင်းโอ้ရှာထားတယ်လေ sin cos inverse ဆိုတာ30ကျန်တော့အကြည့်လို့ရှာထားတာဗာလေးစားသွင်းလိုက်အောင်မဲတော့1 minus a square စားသွင်းလိုက်ယူပဲဟုတ်တယ်ဟုတ်ဒီနေရာလေးမှာ cos pi by 6ဆိုတာ cos 30တန်မှုပေါ့နော် cos 30တန်မှုကဘယ်လောက်တော့မင်းတို့ကသိနော်မသိနော်ကယ်ကူလေတာနှိပ်လိုက်ပေါ့နော်ဆီယမ်မားကတော့အလိုရတဲ့အတွက်ကြောင့်မလို့ဘာလိုက်လို့ဆိုတော့ရေးလိုက်တော့ပေါ့နော် cos pi by 6ကဘယ်လောက်တုံးဆိုတော့ root 3 by 2ပါရှင် plus โอ้ cos နဲ့ cos inverse နဲ့ဆိုဘာရတော့ x ရတာပေါ့ဟုတ်တယ်နော် cos နဲ့ cos inverse ဆိုခြေသွားပြီ sin pi by 6ကဘယ်လောက်တုံးလို့မေး1 by 2ပါဒါတွေကကယ်ကူလေတာနှိပ်လို့ရတယ်နော်ဆီယမ်မလို့လို့ရဆီယမ်မလို့ cos pi by 6ဆိုနှိပ်လိုက်ဆီယမ်မတို့ root 3 by 2ထွက်လာလိမ့်မယ် sin pi by 6ဆိုနှိပ်လိုက်1 by 2ထွက်လာလိမ့်မယ်โอ้ดาเลโอရှင်းပြတာများလွယ်လွယ်ကြီးစိုက်တယ်လို့ရှင်းရှင်းကျင်တယ်လို့ share လိုက်အဖြေကဗမာလေ true ကြာရှင်းလို့လည်းမရတော့ရှင်းကျင်နေဆိုရင် 1 by 2လေးပုံထုတ်လိုက်ပေါ့ကွာရှင်းကျင်သဘာဆိုရင် 1 by 2လေးပုံထုတ်လိုက်တော့ဒီရှေ့မှာဗာကျန်တော့ square root of 1 minus a square နဲ့သူနဲ့မြောက်ထားတဲ့ root 3နဲ့ကျန်မယ်နောက်မှာကတော့ x ပဲကျန်ခဲ့ပြီကဲဒါပဲရှင်းလို့ရတယ်ဒီထက်ထက်ရှင်းလို့မရအောင်ပြီးသွားပြီဒါဆိုရင်ဆီယမ်မကဒီမှာဒီပုံစံလေးမှာပြောရတော့ဒီပေါ့နော်ဘာလေးပြောရမလို့ဆိုတော့ပထမဆုံးဘာ idea သုံးသွားတော့ဆိုဟောဒီနားမှာ inverse idea သုံးသွားတယ်ဒီနားလေးမှာ sin square နဲ့ cos square နဲ့ပေါင်းရင် 1 ရတယ်ဆိုတဲ့ idea လေးသုံးသွားတယ်ဒီနေရာလေးမှာဘာလေးသုံးသွားတော့ဆိုတော့ compound angle formula သဘောတရားလေးသုံးသွားတယ် and then ဒီနားလေးမှာဘာလေးထပ်သုံးသွားတော့ cos နဲ့ cos inverse နဲ့မျှောက်ရင်အားရတော့ x ရတယ်ဆိုတဲ့သဘောတရားလေးစစစပါ idea လေးပဲနှစ်ခုသုံးသွားတော့ဆိုတော့၄ခုတတိသုံးသွားတယ်။နော်ဒီပု္ပ္ပာလေးငါးမရဖို့အတွက်ဆိုရင်ဆီယမ်မတို့ idea ၄ခုတတိသုံးသွားတယ်။ပထမဆုံး inverse idea သုံးတယ်ပြီးတော့ရင်ဒါလေးကတော့ sin square နဲ့ cos square ပေါင်းရင်1ရတယ်ဆိုတဲ့ idea လေးသုံးတယ်။ဒါလေးကတော့ compound angle formula လေးကိုဖြန့်တတ်ကြမယ်။ပြီးတော့ရင် cos နဲ့ cos inverse နဲ့မျှောက်ရင် sorry အဲဆိုရင်ဘယ်လောက်ရတော့ဆိုတော့ x ရတယ်ဆိုတဲ့သဘောတရားလေးဒီဘုလိုအပ်တယ်။ဘာပဲနော်။တပုတ်တည်းဆိုရင်တိတ်မရမှာဆိုလို့သူနဲ့စင်တူနောက်တဲ့တပုတ်ကိုထပ်ပြီးတော့ဆွေးနွေးကြည့်ရအောင်။နောက်တစ်ခေါက်တူလိုက်ပြီးတော့ကြည့်ကြည့်မယ်ပေါ့နော်ဆရာမတို့။ကဲဒါဆိုရင်နောက်တစ်ပုတ်ကိုသွားကြရအောင်။နံပါတ်9လေးမိကိုလေးကြည့်ကြည့်လိုက်ပါဦး။ fine နဲ့ရှာပါတဲ့။The value of sin cos inverse a ခုနအတိုင်းပဲတချမ်းလေးရင်လာတယ် then အဲ့ဒီနောက်မှာတော့ use the result ရလာတဲ့အဖြစ်ကိုသုံးပြီးတော့မှ find the exact value of ဆိုပြီးတော့ဒါလေးလိုချင်နေ oh တွေ့ကြည့်ရအောင်ဒါဆိုရင်ဒါလေးကိုရင်ရှာမယ်ဆရာမခုနအတိုင်းလေးပဲရေးပြမယ် sin cos inverse a ကိုလိုချင်နေ
ဒါဆိုရင်ထုံးစံအတိုင်းပဲဗာလေးစမယ် inverse idea လေးနဲ့စမယ် let cos inverse of a ကိုဗာလေးနဲ့ညီလိုက်မလို့ a လေးနဲ့ညီလိုက်မယ်ဒါဆိုရင် h equal to ဗာလေးရမလို့ cos a ရမယ် okay idea တစ်ခုပြီးသွားပြီဒါဆိုရင်ဒုတိယ idea လေးသွားရအောင်မှတ်မိတယ်ဟုတ်ဒုတိယ idea ဗာလေးတို့ sin square နဲ့ cos square နဲ့ပေါင်းရင်1ရတယ်ဆိုတဲ့ idea လေးဇမဒီမှာ a ဆိုတော့ a နဲ့တုံးမယ်နော်ဇမတို့ sin square a နဲ့ cos square a နဲ့ပေါင်းရင်ဘာရတော့ဆိုတော့1ရတယ်ဇမ sin square a တော့မသိလို့ထားလိုက်ပြီဩ cos square a တန်ဖိုးကတော့သိရမှာပေါ့ cos a ရ a ဆိုရင် cos square a ဆိုတော့ a square ရတာပေါ့1ဩ a square လေးဟိုဘက်ကိုသွားနှုတ်လိုက်ကြမယ်ကွာ sin square a equal to 1 minus a square ဩဒါဆိုရင်ဆီမားနှစ်ထပ်မလို့ခြင်းပါဘူးတစ်ထပ်တည်းလို့ခြင်းနေဆိုရင်သူ့ကို square root ထည့်လိုက်ပြီး1 minus a square ဩဒါဆိုရင် a နေရာလေးမှာအစားသွင်းလိုက်မယ်ဘယ်သူအစားသွင်းမလို့ a နေရာလေးမှာ cos inverse လေးအစားသွင်းလိုက်ပြီးဩဒါဆိုရင်သူရှာခိုင်းတဲ့ပထမတစ်ပိုင်းလေးကိုဆရာမအောင်မြင်သွားပြီ sin cos inverse of a ဒီလောက်ရတယ် okay လာပြီးနောက်တစ်ပိုင်းလိုချင်တာကြီးကိုခြာရေးလိုက်တော့ sin 2 cos inverse 2 by 3โอ้กมองแองเกิลฟอร์มูลานี้แหละไม่ถูกป่ะล่ะไม่ถูกป่ะล่ะสรุปมิ้นรู้ตีอ่ะมั้ยเกรด11ว่าถ้าจังหวะทริโกดิโอ้อายน้าเลยเก็บโหลูเลยสรุปดิโลบ้ายนี่มาป่ะเนาะแสดงว่ากมองแองเกิลฟอร์มูลาตรงนั้นปုံตินี้เยียบได้ดูเว้ยดีมาดับเบิ้ลแองเกิลฟอร์มูลาแสดงว่าดีมาเยียบได้มั้ยสรุป sin 2 alpha สรุปแสดงว่ารู้ 2 sin alpha cos alpha สรุปปုံตินี้เลยมิ้นรู้มาရှိပါတယ်ဒါနော် sin 2 alpha ဆိုရင် 2 sin alpha cos alpha ဆိုရင် double angle formula လေးရှိပါတယ် cos 2 alpha မှာဆိုရင်ဇမတို့ပုံသေးနည်းက3ခုတောင်ရှိတယ်ဟုတ်တယ်ဟုတ် cos square alpha plus ဇမတို့ minus ဟောဇမအချိန်နေလုံသွားပြီ sorry ပါ cos square alpha minus sin square alpha ဒီလိုလေးလည်းရှိတယ်နော်နောက်ထပ်ပုံတွေဒီသူ့ကိုချိန်လိုက်တဲ့ပုံတွေကြီးလေရှိသေးတယ်ပေါ့နော်โอเคဆီမတန်တူအာဖာတော့မပြောတော့ဘူးเนาะဒီပုံတွေကြီးလောလောဆယ်ဆီမစိုင်းလေးကိုပဲတုံးမယ်ဆိုတော့ဆီမဒီပုံတွေကြီးလေးကိုတုံးမှာပေါ့เนาะဆီမ sin 2 alpha ဆိုရင်ဘာလေးတုံးမှာတော့ 2 sin alpha cos alpha ဆိုတဲ့သဘောတရားလေးတုံးမှာโอ้ကြည့်ပါဦးဘာကြောင့်ဒါလေးတုံးမှာတော့ sin 2 alpha ဘာကြောင့်မှာ2ဒါကြီးတစ်ခုလုံးဆီမ alpha လို့သတ်မှတ်လိုက်မယ်နော်โอ้ဒါဆိုရင်ဆီမတို့ဒီဟောဒီပုံတည်နည်းလေးရာ sin 2 alpha ဆိုရင် 2 sin alpha cos alpha alpha နေရာမှာဒါကြီးကိုတွဲလိုက်မယ်เนาะဒါဆိုရင် 2 sin alpha နေရာမှာဒါကြီးတစ်ခုလုံး cos inverse 2 by 3 cos inverse 2 by 3ကြည့်ပြီးဝိုင်းပြန်စစ်ပါငါရဲ့ double angle formula လေးမှတ်ရလားကြည့်လိုက်ပါဦးဒီမှာเนาะ sin 2 alpha ဆိုရင် 2 sin alpha cos alpha ဒီမှာ 2 sin alpha cos alpha โอ้မှန်သွားပြီဒါဆိုရင် 2 ဒါလေးကိုရှာပြီးတာဟုတ်တယ်ဟုတ်ဆရာမတို့ sin cos inverse ဆရာမတို့ဘာလေးရှာပါတော့ 2 by 3ဒါဆိုရင်ဘာလေးပါလေးအဖြေလေးကမင်းတို့သိပါတယ်ဒါကြီးကိုရုပ်တည်နဲ့တရားရင်းသွင်းလို့မရဘူးကျမတို့က sin cos inverse 2 by 3 sin cos inverse a ဆိုရင် 1 minus a square sin cos inverse 2 by 3ဆိုရင်ကျမဘယ်လိုလေးတွေ့မှာတော့ 1 minus h နေရာလေးမှာဘယ်သူလေးတွေ့မှာတော့ 2 by 3နှစ်ထပ်လေးတွေ့ရမှာပါကွယ် okay cos နဲ့ cos inverse နဲ့ဆိုမင်းတို့သိတယ်ကြီးတယ်ဆိုတဲ့ဘောပေါ့ 2 by 3ဟုတ်တယ်ဟုတ်โอ้ဒါဆိုရင်ကိုပါအောင်ဆီယမ်မကဒီနှစ်ခုကိုရင်းမြောက်လိုက်မယ်နည်းနည်းလေး4အောက်မှာက3 square root ထဲမှာလည်းနည်းနည်းလောက်ရှင်းပြလိုက်ကြရအောင်ဒါဆိုရင် 1 minus ဒါလေးကနည်းနည်းထက်က4ဒါလေးက3နှစ်ထက်က6ဟိုးရှင်းအောင်ပဲကွာ4 by 3အထဲမှာဆီယမ်မပိုင်းခြေညှိပြီးရှင်းလိုက်တော့ပိုင်းခြေက6 6ရေက4ကိုနှုတ်တော့5ငါတော့အပြင်ထွက်လို့မရပြီမဲ့ဘယ်သူအပြင်ထွက်လို့ရတော့မင်းတို့သိပါတယ်4 by 3ဒါလေးဒီ square root of 5လေးရတော့ဘာမှလုံးမရပါပဲ square root of 6လေးရတော့ဘာနဲ့ထွက်လာတော့
3နေနဲ့ထွက်လာတယ်။အိုးဒါဆိုရင်အဖြေလေးက33လေး go အပေါ်လေးက405ဟိုဆရာမတို့အဖြေလေးဒီ405 by 9ခုနကပုံစံနဲ့မတူလားဆိုတော့တူတူပဲပေါ့ idea က inverse idea ကိုသုံးတာလည်းတူတယ် size square နဲ့ cos square 1ပေါင်းတာလည်းတူတယ်ဒီနားလေးပဲခုနကတော့ compound angle formula ကိုသုံးမယ်ဒီမှာကျတော့ double angle formula သဘောတရားကိုသုံးတယ်ပြီးတော့အဲ့ဟောဒီမှာ cos နဲ့ cos inverse လေးမပါဘူးလားဆိုတော့ပါတာပဲ idea ကတူတူပဲဒီပုံစံလေးတွေကိုကြည့်ချင်အောင်မင်းတို့ဘာလေးတွေသိဖို့လိုလဲဆိုရင် grade 11တုန်းကမင်းတို့သိပြီးသားဖြစ်တယ် negative angleCompound angle, double angle formula. ဒါတွေကိုမင်းတို့ပြန်ပြီးတော့ရအကိုရအောင်ရမှတ်သားဖို့လေ့ကျင့်ဖို့လိုအပ်တယ်။ဟုတ်ပြီနော်။ဒီနှစ်ပုဒ်က idea တူပါတယ်။ဘာလေးပဲမတူလဲဆိုတော့ compound idea နဲ့ double angle formula ဒါလေးပဲမတူလားပါ။ပြန်လေ့ကျင့်ရပါလိမ့်မယ်။တစ်ထပ်တည်းတူတဲ့အတွက်ကြောင့်မလို့။ Okay. ဒီနေ့အတွက်တော့ဒီလောက်ပဲပေါ့နော်။အားလုံးကိုကျေးဇူးတင်ပါတယ်။